အားလုံးပဲမင်္ဂလာပါလို့နှုတ်ခွန်းဆက်တာအပ်ပါတယ်။ဒီနေ့ပြပတ်ချင်တာလေးကတော့ Room 2ရဲ့တင်းမော်လေးဖြစ်တဲ့ခြေလက်ကထိန်ပွဲတော်ဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်။မြန်မာနိုင်ငံမှာကတနှစ်မှာ12လရာသီရှိပြီး12လရာသီတိုင်းမှာပွဲတော်တွေကျင်းပလေးရှိကြတယ်။မြန်မာယဉ်ကျေးမှုကဗုဒ္ဓဘာသာကိုအခြေခံထားတဲ့ယဉ်ကျေးမှုတစ်ခုလေ။အဲ့ဒီ12လရာသီပွဲတော်တွေကလည်းမြန်မာယဉ်ကျေးမှုနဲ့မြန်မာတလေကိုတော်တော်လေးပေါ်လင်းစေပါတယ်။စနလရာဒီပွဲတော်ရီကျဲကတခုအပါဝင်ဖြစ်တဲ့ကထိန်ပွဲတော်ဟာဆိုရင်လည်းလူကျိုင်းတွေလုံရင်ပျော်ရွှင်စရာကောင်းတဲ့ပွဲတော်လေးတစ်ခုပေါ့။ငွေရတော့ကထိန်လို့ပြောလိုက်တာနဲ့ပြင်းပြမိရာတချင်းတွေဖွင့်ကခုံနာတွေကြောင်းမှဆိုလည်းကထိန်ကြီးပြီဆိုစာမတင်ရပဲပရိသေဘင်အတွက်ပြင်ဆင်ရင်အလူငွေတွေထည့်ကြရင်အချိန်ကုန်ခဲ့တာပဲသိရ။လူရတဲ့အကြောင်းရင်းကိုတော့တိကျမသိခဲ့ပါဘူး။အဲ့ဒါကြောင့်မို့ကထိန်ဆိုတဲ့စကားလုံးလေးအကြောင်းပြောပြချင်ပါတယ်။ကထိန်ဆိုရဲ့စကားလုံးလေးကကထိနာဆိုရဲ့ပါဠိစကားကနေဆင်းသက်လာတာပါအဓိပ္ပာယ်ကတော့မြဲမြံခြင်းခိုင်မြဲခြင်းခိုင်ခန့်ခြင်းလို့အဓိပ္ပာယ်ရပါတယ်ထေရဝါဒဗုဒ္ဓတတနာတော်မှာဖျားမစိမ့်ကျောင်းမသိမ့်တင်ငန်းမကထိန်စုမပိန့်ဆိုရဲ့တမူးကြီးမြတ်တဲ့အလူလေးမျိုးရှိပါတယ်အဲ့ဒါကြောင့်မို့ဗုဒ္ဓဘာသာဝင်တွေအနေနဲ့ရာသီအလိုက်တင်ငန်းတွေကတ်လူကြရတယ်ဒါပေမဲ့ကထိန်တင်ငန်းကတော့တည်င်းချိုလာပြင်းနေရနေဒီဇောင်မုံလာပြင်းနေအထိတလပဲကတ်လူလို့ရတာပါတလပဲကတ်လူလို့ရတဲ့အလူဖြစ်တဲ့အတွက်အမြင့်မြတ်ဆုံးအကျိုးအကြီးမြတ်ဆုံးအလူလို့ပြောရင်လည်းမမှားပါဘူးကထိန်ဆိုရဲစကလုံးလေးအကြောင်းသိပြီဖြစ်တဲ့အတွက်ကထိန်တင်ငန်းဖြစ်ပေါ်လာတဲ့အကြောင်းလေးနဲ့အဓိပ္ပာယ်လေးကိုပြောချင်ပါတယ်မြတ်စွာဘုရားရှင်လက်ထက်တုန်းကပါဝေယတိုင်းသာယဟန်နေရှိတယ်။အဲ့ဒီယဟန်နေကဝါကျလို့ရှိရင်တရင်ကျုပ်ပဝါယနာပွဲအမိမြတ်စွာဘုရားစီကိုကြွရတယ်။ယဟန်နေကြွလာတဲ့အချိန်လက်ခီးမှာမိုးရေတဲကြီးမဲကြီးရွာနေရာကြောင့်ယဟန်နေကလည်းမိုးရေဆူရွှဲပြီးရှွညွန်နေပြေးကြံကုန်တယ်။မြတ်စွာဘုရားရှင်လက်ထက်တုန်းကယဟန်တပတ်မှာတန်ဃာတိဒုကုတ်ခေါ်နှစ်ထပ်သင်္ကန်းကြီးဥဒရာသင်ကကိုဝိခေါ်ဤကတိအနန္တရဝါဒခါဝိခေါ်တင်းပိုင်ဆိုပြီးစုစုပေါင်းသင်္ကန်း၃တွေပဲရှိရမယ်ဆိုပြီးပြည့်ညတ်ထားပါတယ်။အဲ့ဒါကြောင့်မို့လို့ခုနမုံမိလာတဲ့ယဟန်နေရာဆိုရင်လဲစရသင်္ကန်းမရှိရကြောင့်မြတ်စွာဘုရားစီကိုပြပြပပမိုးရွေရေဆိုပြီးတော့ပဲရောက်ချလာရတယ်။ယဟန်နေပြန်ကြွသွားတဲ့အခါမှာမြတ်စွာဘုရားကကထိန်ကင်းကျင်းကိုသာခွင့်ပြုလိုက်မယ်ဆိုရင်ခုနကယဟန်နေလဲမိုးရေဆိုရင်နှစ်ထပ်သင်္ကန်းကြီးကိုပြစ်ထားခဲ့ပြီးတင်းပိုင်နဲ့ဧကတိနဲ့ပဲလာမယ်ဆိုရင်အဲ့လောက်ထိပြင်းမှန်းမှာမဟုတ်ဘူးလို့ဆိုရယ်အဲ့အနေတစင်းအပွင့်တော်မူပြီးဖြစ်တဲ့ဖျားရှင်နေလဲကထိန်ကင်းကျင်းကိုခွင့်ပြုတော်မူခဲ့ရယ်အဲ့လိုနဲ့ပဲယဟန်နေကိုခေါ်ပြီးတော့ပရိမဝါပထမဝါကိုဆိုရင်အောင်မြင်စွာနဲ့ဝါကျွတ်သွားတဲ့ယဟန်နေကိုအရှင်ဖျားကထိန်ခင်းခွင့်ပြုရယ်လို့မိတ်ဆိုလိုက်တယ်ဘုဟုတ္တရအနေနဲ့ဝါဆိုရယ်ဆိုတာလေးကိုပြောပြချင်ပါတယ်ဝါရီနဲ့မှာယဟန်နေကခီးထွက်လို့မရပါဘူးဥပမာပြောရရင်ရန်ကုန်ကယဟန်ကမန္တလေးကိုခီးထွက်တယ်ဆိုရင်အဲ့ဝါအတွင်းမှာရန်ကုန်ပြန်မလာဘဲမန္တလေးမှာပဲဝါဆိုရတာပါရန်ကုန်ပြန်လာလိုက်မန္တလေးသွားလိုက်လို့လို့မရပါဘူးအဲ့လိုလုပ်တဲ့ယဟန်နေကိုအောင်မြင်စွာဝါဆိုရဲလို့ပြောလို့မရပါဘူးကထိန်သင်္ကန်းကသူ့ဝင်ကြီးတိတ်ခါအတိုင်းမဆောင်ရရင်အဲ့ကထိန်ကမအောင်ပါဘူးအဲ့ကြောင့်မို့လို့ကထိန်သင်္ကန်းဟာတန်ကြီးကဒါနဖြစ်လို့တကယ်မူမြတ်လာပါတယ်။အဲ့မူမြတ်လာတဲ့အလူကိုယနေ့ထိတိုင်မြမပြည်အနှက်အပြားမှာဗုဒ္ဓဘာသာဝင်တို့ကကထိန်ပွဲကိုစီကားတိုက်မြိုက်စွာကျင်းပလေ့ရှိကြပါတယ်။ကထိန်သင်္ကန်းအကြောင်းလည်းသိပြီလို့မျှော်လင့်ပါတယ်။ဒါကြောင့်ကထိန်ပွဲအတွက်ပြင်ဆင်ဖို့လေးဆက်လက်ပြောပြချင်ပါတယ်။ကျော်ရီမှာဆိုရင်တော့ဝါကျွတဲ့အခါကျရင်တကြီးကရွာရဲကာလာသားတွေကိုခေါ်ပြီးတော့ဘုတ်ကထိန်ကျင်းပဖို့အလူခံခိုင်းလေးရှိပါတယ်။ပြီးတော့သူတို့ကကြွဲရုပ်ဝတ်ဝင်ရုပ်လူဝတ်ရုပ်တွေကိုလုပ်ပြီးတော့အဲ့ရုပ်ကြီးတွေနဲ့လိုက်အလူခံကြပါတယ်။ငငယ်ကအဲ့လိုရုပ်ကြီးတွေမြင်ကြောက်ပြီးတော့ပြေးခဲ့မှုပါတယ်။ပြီးတော့ဥရွှေရုံနဲ့ဒေါ်မိုးအကကဘို့လူနှစ်ယောက်ကိုရွေးပြီးအကရေတိုက်ကြ။တိုက်လူပြီးသွားပြီဆိုရင်တော့အလူခံဆထွက်ပါပြီ။အဲ့လိုနဲ့အကသမားတွေမော်လာပြီဆိုရင်တော့ဘုံကတိတချင်းဖွင့်ပြီးဆက်လူခံကြပါတယ်။ဘုံကတိတချင်းကိုတော့အားလုံးသိကြရဲ့မလား။ဘုံကထေဘုံကထေဘုံကထေလဲလူလာဘုံကထေဘုံကထေဘုံကထေလဲလူလာလန်ဘီကချီသူရေးချီချီတို့တအားစီလန်ဘီကချီသူရေးချီချီတို့တအားစီအဲ့ဒီချင်းဖွင့်ပြီးတော့တရွာလုံးကိုလှည့်ပြီးအလူခံကြတယ်။တရာတရားထက်တဲ့မြန်မာတွေကစူပေါင်းဖို့ခရေအတွက်အလူခံပါတယ်ခမားဆိုရတဲ့အလူငွေထဲကြတယ်။အလူခံပြီးရဲ့အခါမှာတော့တကြီးကမောင်းတီးပြီးတော့လူလက်ပိုင်းနဲ့လူငယ်ပိုင်းတွေကိုအစည်းအဝေးခေါ်ရဲကထိန်ခင်းဖို့အတွက်ရက်သက်မှတ်တယ်ပြီးရင်ဘသူကဘာတော်ဝင်ယူဆိုပြီးတော့တော်ဝင်အတီးတီးခွဲကြတယ်
မျိုးသမီးတွေကတော့ကထိန်တင်ငန်းနေပရိသေပင်အတွက်လိုအပ်တဲ့ပစ္စည်းတွေချက်ပြုတ်မှုပစ္စည်းတွေကိုတချို့ကဝယ်ပြီးတော့တချို့ကချက်ပြုတ်ဖို့တာဝန်ယူရတယ်။ပြီးရင်ဆိုင်းဝိုင်းကားဖို့အတွက်ကာလာသားတွေကိုတာဝန်ပေးပါတယ်။အဲ့အခါကာလာသားတွေကမျိုးသမီးကိုဂျိုးဖို့အငင်းခုန်ဖြစ်ကြတယ်။အဲ့လိုနဲ့မတတ်နိုင်တဲ့အစုံမှာမဲနိုင်ပြီးတော့မျိုးသမီးကိုဂျိုးမဲ့သူရဲ့ဘယ်ကာလာသားရဲ့အိမ်မှာထားမယ်ဆိုတာရဲ့ဘသူကမျိုးကိုပြန်ဖို့မယ်ဆိုတာရဲ့ကိုရွေးရပါတယ်။အဲ့ချိန်မှာအိမ်တွင်းအောင်ရတဲ့မိမေပြူလေးကလည်းလှကျင်နေလေ။အဲ့တော့ပိဆာရွေးပွဲပြီးကထိန်ပွဲအတွက်လုံကြီးနဲ့အင်းကြီးအစ်တတွေချုပ်ကြတယ်။အဲ့လိုနဲ့ပဲကထိန်ပွဲအတွက်ပြင်ဆင်ကြတာပေါ့။ကထိန်အဝင်ပွဲလေးကိုရောက်လာတဲ့အခါမှာဆိုရင်တော့ရွာထဲမှာရှိတဲ့အမျိုးသမီးကြီးတွေကဖုန်းကြောင်သွားပြီးတော့ဆိုချက်ဆောင်ထဲမှာကထိန်အဝင်ပွဲလေးနဲ့ကထိန်ပွဲကြီးလေးတို့မှာကျွေးမွေးဖို့အတွက်ချက်ပြုတ်ပြင်ဆင်ကြ။ခေါ်ဘကအပွဲကလည်းကထိန်ပွဲကြီးလေးမှာကမ်းမဲ့ကထိန်တင်ငန်းလေးကိုစီစီနေကြ။ခလာသာအရှုပ်ကလည်းရဟန်းအသုံးဆောင်ပစ္စည်းတွေထောက်ထားတဲ့ပတ်စံတွေကိုပရိသာဘေးမှာချိန်သေးဖို့အတွက်ပြင်ဆင်နေကြနဲ့ကထိန်အဝင်ပွဲလေးကလူတွေတရုံရုံဖြင့်ဒီကားတိုက်မြိုက်နေပါတယ်။ဘုံရင်းကျောင်းမှာရှိတဲ့ဦးစင်းတွေကလည်းတင်ငန်းတွေတလွာလွာဖြင့်အရာရာကိုစီမံကုတ်ကဲနေကြပါတယ်။ခတဲ့အဝင်နဲ့ညနေခင်းမှာဆိုရင်တော့အယုတ်လက်မျက်မရွေးတရွာလုံးကိုမိကိုတိတ်ထမင်းကျွေးလေးရှိကြပါတယ်။ရွာဘက်မှာဆိုရင်လည်းကလာသားတချို့ကမင်းသမီးနေရဲ့အိမ်ရှိကိုတွားပြီးရောဝက်ကားသားလာတွေဝက်ကားချိုးထုတ်ပြီးလူယိုလဲနေကြတယ်။တစ်ဖက်မှာဆိုရင်လည်းမိန်းကလေးများကတော့မိမတို့တဘာဝအတိုင်းကထိန်ပွဲနေ့မှာဝတ်ဖို့အတွက်လုံကြီးတွေအင်းချီနဲ့ချင်းဝင်လက်ဝတ်လက်စားတွေကိုပြည့်စုံနေကြတယ်။ကျန်တဲ့လူတို့ချို့ကတော့ကထိန်ပွဲအပြီးမှာကထိန်အောင်ပွဲများအဖြစ်ကျင်းပတော့ပြိုင်ပွဲတွေပြုလုပ်ဖို့အတွက်စီစဉ်နေကြတယ်။အဲ့ဒီလိုစီစဉ်နေတုန်းမှာလူတို့အုပ်ကရောက်လာပြီးတော့ပြိုင်ပွဲတွေကိုဝင်ဖို့အတွက်နာမည်စရင်းတွေပေးနေကြတယ်။ဒီလိုအခါကြီးရဲ့ဂျူညိုမှာဆိုရင်တော့ရွာကတက်ကြီးရွယ်အိုတွေကအရင်ရတော့နေရာတွေမှာစုပြီးတော့ကုပြေပေါ်၌လက်ဖက်တုံးရင်နှွေးပန်းချကခြေအောင်နောက်ခြေများကိုပြောနေကြတယ်လို့ဗမာရှိရဲ့ကလေးတွေကလည်းကလေးတဘာဝအတိုင်းမြူးပြော်ပါကစားနေကြပါတယ်။ကတဲ့အဝင်ပွဲညမှာဆိုင်းဝိုင်းပြင်းဖြော်ပြီးကြတယ်။အဲ့ဒီလိုဖြော်ပြီးတဲ့အခါမှာလာကြီးတဲ့ပွဲလာကြီးရဲ့သူတွေကိုရောင်းဈေးရောင်းမှုအတွက်ရွာမှာရှိတဲ့ဈေးတယ်များနဲ့ရွာဘေးနားကဈေးတယ်တွေကလာရလောင်းချနေတဲ့အတွက်ကြောင့်အောင်ညကလေးမှာလူတွေကတယုံယုံပြည့်စီကတိုက်မြိုက်နေပြီးတော့ညဈေးတန်းကလေးလိုဖြစ်နေပါတယ်။ဆိုင်းဝိုင်းပြင်းဖြော်ပြီးရမှာမင်းသမီးထွက်လာတဲ့အခါမှာကာလာသားတွေကသူတို့တို့တတ်မှတ်ထားသောဝကက်ဖြစ်ကာထားသောနေရာတွေမှာပျော်ရှင်စွာကောက်ခုန်နေကြတယ်။ကထိန်ပွဲကြီးနေ့မှာခေါ်ဘကအဖွဲတွေကကထိန်သင်ငန်းများကိုလက်ခံရနေရာကိုစီစဉ်ထားကြပြီးကာလာသားကာလာသမီးများကတော့ဂျင်းမွေးဧကန်ရန်လုံခြုံနေကြတယ်။ဘုံကြီးကျောင်းသူချက်ဆောင်ထဲမှာလည်းမိမကြီးတိုက်ကထမင်းပွဲဟင်းပွဲတွေကိုပြင်ဆင်နေကြတယ်။အဲ့ဒီအချိန်မှာရွာတွေကရွာသူရွာသားတွေဟာပရိသတ်ပင်များကိုစီကင်ဆောင်ကဘုံကြီးကျောင်းကိုကထိန်သင်ငန်းလာခဲ့ကြသလိုနောက်တွင်လည်းဥရှိယုံနဲ့ဒေါ်ဘုံကပြီးတော့လိုက်ပါလာကြပါတယ်။အဲ့ဒီလိုကထိန်သင်ငန်းလာခဲ့ကြတဲ့ရွာသူရွာသားတွေကိုဂျင်းမွေးဧကန်သူများကထမင်းဟင်းဖြင့်ဂျင်းမွေးဧကန်ကြပါတယ်။အဲ့ဒီလိုဂျင်းမွေးနေတော့ဘဘကအဖွဲ့များကအလူငွေရဲသူများစီရင်ကိုလော်ဖြစ်ကြညာပါတယ်။ညလေရောက်တဲ့အခါမှာဖုံးကြီးကိုစွန့်ကတ်ကြပါတယ်။စွန့်ကတ်ပြီးတဲ့အခါခရင်တရားကိုနာယူကြပါတယ်။အိမ်တရားနာပြီးတဲ့အခါအစွန်းအလူရှင်ကခရင်အောင်ပွဲအနေဖြင့်ပတ်စံတွေကိုကျဲတဲ့အခါရာသူရသားတွေကအလူရဲကောက်ကြပါတယ်။အဲ့ဒီလိုကထိန်ခင်းချင်းကထိန်တရားနာခြင်းများပြီးတဲ့အခါခေါ်ဘကအဖွဲ့ကရေဆက်ရှာလို့ပြီးပါပြီ။တရားနာလို့ပြီးပါပြီ။လူတော်ကြီးလည်းအောင်ပါပြီ။သို့သည့်တရှင်ကိုဖွင့်ကကထိန်အလူပြီးမြောက်ကြောင်းကိုကြီးညာပါသည်။အဲ့ဒီလိုမနက်ခင်းပိုင်းကထိန်ခင်းချင်းကထိန်တရားနာခြင်းနေပြီးတဲ့အခါမှာနေ့လယ်နာရီကနေစပြီးတော့ချောတိုင်းတပွဲတွေခေါင်းရိုင်းပြိုင်ပွဲတွေနွားလာပြိုင်ပွဲတွေရှင်းအလားခက်ပြိုင်ပွဲတွေကိုကထိန်အောင်ပွဲအနေဖြင့်လုပ်ကြပါတယ်။တခါတော့ကဆိုလိုက်ချောတိုင်းတပွဲတစ်ခုမှာချောတိုင်းတက်တဲ့ပြိုင်ပွဲဝင်တို့တစ်ခုလုံးအမဲစီချောစီနေပြီးနေတယ်။ချောတိုင်းထက်ကိုရအောင်တက်တဲ့အခါအောက်ဆုံးကလူကအပေါ်တို့ဟိုတက်ဖို့အတွက်အပေါ်ကလူကိုဆွဲလိုက်ရာစီများဖြစ်ချော်နေတဲ့ဖြစ်လူကိုမဆွဲမိသေးမယ်အဝတ်ကိုဆွဲရှာမိတယ်လို့ဖြစ်ပြီးအဝတ်များဖျက်ယူပရေဖြစ်နေသည်ဒါကိုပွဲလာကြည့်တော့ပြိတက်တွေကမြင်တဲ့အခါတဟာဟာဖြင့်ရီကပွဲကျသွားလေသည်ဒီပြိုင်ပွဲမှာပြိုင်ပွဲဝင်နေသူတွေကိုအပြင်းရင်ပြင်းနာကဆိုင်ဝိုင်းကဘလူးဆိုင်ကြည့်ပြီးတော့ယောက်ျားပါသားကွာစူးစားတာဟုမိုင်းဖြစ်လူတယောက်ကအပြင်းနေပြီးပြိုင်ပွဲပြီးတော့အခါဆူရရှိသူများကိုစုပေးပြီးမရရှိသူတွေကိုလည်းနှစ်သိမ့်စုပေးပါတယ်။ညာရောက်လည်းရင်တရားလုံးကိုညာလုံးပေါက်ပြီးယူပြကြပါလိမ့်ဖြူမပြခင်ကလေးများဒီညနေခင်းတွင်ရှိရာဖျားဆုံးများကိုဆွဲကနေရာကိုအတူရဲ့ဦးနေကြသည်တခါကားသူလီပြီးပြီးယူပြနေရင်မိုးရသောကြောင့်ဖျားတွေကိုဟိုခေါင်းမော်တင်ပြီးအမိုးလောက်ကအိမ်သို့အမြန်ပြေးကြသည်
ကထိန်ပွဲတော်ဟာအနှစ်သာရပြည့်ဝသောမြမရွေးရပွဲတော်တစ်ခုဖြစ်တဲ့သာသနာထွန်းကားရင်တာမကပေါင်းစည်းရှိရှိမှုများပါရှိလာစေရန်ဥတည်သောသဘောကိုဒီပွဲတော်မှာတွေ့ရှိရတဲ့မြမတို့ရဲ့ဗတာတရားကိုင်းဆိုင်ကြည်ညိုမှုစီလုံးညီညွတ်မှုပျော်ပျော်ရွှင်ရွှင်နေတတ်မှုသဒ္ဓါတရားထက်သန်မှုတို့ကိုဒီပွဲတော်ကဖော်ညွှန်းနေတယ်။ဒါကြောင့်မြမလူ့ဘောင်လောကမှာကထိန်ပွဲတော်ကိုကျင်းပတဲ့ဒလေကိုပြောက်ခွေရောက်ထိမ့်သိမ်းဆောက်ရှောက်တင်ပါတယ်။ဒီနေ့ပြပြခဲ့တဲ့ Room 2ရဲ့ Teamwork လေးဖြစ်တဲ့ခြေလက်ကထိန်ဆိုတဲ့အကြောင်းအရာလေးကိုဒီမှာတင်မဲ့အသုံးစက်ချင်ပါတယ်ခင်ဗျာ။နောက်တော့မိခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။